အားလုံးပဲမင်္ဂလာပါမြတ်ရေကိမတ်တီရဲ့ Facebook နဲ့ YouTube Channel ကကြိုဆိုပါရစေ Champions ပြိုင်ပွဲတွေအားလုံးလည်းမင်္ဂလာပါကျွန်တော်အခုတစ်ခေါက်တင်ဆက်ပြီးမယ့်အကြောင်းအရာကဘောလုံးပွဲတွေအကြောင်းမဟုတ်ဘူးဘောလုံးကိုပုံဝင်လင်းပြောရဘောလုံးကိုဒီအပေါ်ရန်အားပေးရုံပေါ့နော်ကိုအသင်းကိုကိုအားပေးတယ်ကျန်တဲ့ပွဲစိတ်ဝင်စားဘူးကျန်တဲ့အသင်းတွေစိတ်ဝင်စားဘူးဆိုတဲ့သူတွေနဲ့ဒါတိတ်မဆိုင်ဘူးပေါ့နော်ဆိုတော့ဒါကတော့ဒီဘောလုံးမှာကိုအားပေးတဲ့အသင်းတော့ရှိတယ်အဲ့ဘောလုံးလောကကြီးတစ်ခုလုံးဘောလုံးရဲ့ဒီ tactics တွေဘောလုံးရဲ့ဒီနီးပြပိုင်းဆန်ရဆင်ခဲ့ပြောင်းလဲပုံတွေဒါတွေကိုလေ့လာလိုက်စားတဲ့သူတွေပြီးတော့ဒါတွေကိုလေ့လာလိုက်စားတဲ့မဟုတ်ရင်တော့မှဒီဟာတွေကိုစိတ်ဝင်စားတဲ့သူတွေအဲသဘောကျတဲ့သူတွေပေါ့နော်ဆိုတော့ဒီလူလူတွေနဲ့ပို့ပြီးတော့သက်ဆိုင်လိမ့်မယ်လို့ဆိုတော့ပထမဆုံးပြောချင်တယ်ဆိုတော့ကျွန်တော်အခုပြောမယ့်အဓိကအကြောင်းအရာဘာလဲဆိုတော့ကျွန်တော်တို့ဒီဘောလုံးရဲ့ခေဟောင်းနဲ့ပတ်သက်ရင်ကျွန်တော်တို့နားလေသလောက်ပေါ့နော်နာမည်အကြီးဆုံး ideology ဆိုရင် total football ပေါ့အဲ့ဒီ total football ideology တခုပေါ့နော်အဲ့ ideology ကနေပြီးတော့ single ပြီးတော့ပြောင်းလဲလာခဲ့တဲ့ဘောလုံးလောကဟာ ideology တွေအမျိုးမျိုးချိန်သွားတယ်ခစ်တွေအမျိုးမျိုးပြောင်းလာတယ်ဘောလုံးကဘောကန်ဖနက်တွေပြောင်းသွားတယ်အင်ဂျီအသားတွေပြောင်းသွားတယ်ဘောလုံးတွေရဲ့အရေးအသွေးပြောင်းသွားတယ်ကွင်းတွေရဲ့အရေးအသွေးမြက်ခင်းတွေရဲ့အရေးအသွေးအစအစအရာပြောင်းလဲသွားသလိုဘောလုံးထဲမှာတခါကျွန်တော်တို့ဒီ many ball ကနေအစာပြူပြီးတော့ဟန်နီဘောဆိုတာကဒီရုပ်ရှင်ကိုအစားပြုတယ်ဆိုလိုတာမဟုတ်ဘူးဒီရုပ်ရှင်ဖြစ်ပေါ်လာစေတဲ့ဇလံသမိုင်းပေါ့နော်ဆိုတော့အဲ့ဒီကနေပြီးတော့တခါ data analyst တွေဒီလောကထဲမှာပို့ပြီးတော့နေရာယူလာတယ်ကျေပြန့်လာတယ်ဆိုတော့အဲ့လိုမျိုးဒီစင်ကဲပြောင်းလဲမှုစင်ကဲပြောင်းလဲမှုလို့ပြောတဲ့အခါမှာကျွန်တော်တို့ကဒီ tactical line ဆိုင်ရာစင်ကဲပြောင်းလဲမှုစစ်စစ်မဟုတ်တော့ဘူးအဲ့လိုပြောမယ်ဆိုကျွန်တော်တို့ ideology စင်ကဲပြောင်းလဲမှုတွေကိုပြောရမှာအခုကကျတော့ဒီဘောလုံးနဲ့ပတ်သက်တဲ့အလေးအထတွေဘောလုံးရဲ့သဘောတော်ကပြောင်းလဲမှုအကြောင်းကိုဒါအဓိကပြောချင်တာပေါ့နော်ဆိုတော့ဒီ Netherlands အသင်း Holland ရဲ့1990 total football အရန်ကိုအားကောင်းခိုင်မာခဲ့တဲ့ဒီဘောလုံးနဲ့ပတ်သက်တဲ့ principle တစ်ခုပြီးတော့ ideology တစ်ခုအဲ့ကနေပြီးတခါဒီ Guardiola ရဲ့ tiki taka အဲ့ဒီခေတ္တအထိတခါအဲ့ကနေပြီးတော့တခါ Jurgen Klopp ရဲ့ pressing ပေါ့နော်ချင်းချင်း pressing ဆိုပြီးတော့နာမည်ကျော်ကြားလာတယ်ဆိုတော့ဒီဘက်ကကျတော့နည်းနည်း miss ဖြစ်နေတယ်ကျွန်တော်တို့ကဘယ်ဘက်ကိုပြန်ရောက်သွားလဲဆိုတော့ ideology ထက်စာရင်ကိုယ်ထဲမှာတွားနေတဲ့ဒီ multi function တွေစီကိုပြန်ပြီးတော့ဥတည်လာတယ်ပြီးတော့ကစားသမားတွေရဲ့ဒီ relationism နဲ့အဲတစ်ဖက်မှာလည်းဒီ position ကိုအသာပေးတဲ့ဒီဘောလုံးပေါ့လေ positional football ပေါ့လေဆိုတော့ဒီအပိုင်းတွေကဒီဘက်ခေတ်မှာပို့ပြီးတော့ပေါက်ွဲလာတယ်ဆိုတော့အဲဆိုခေဟောင်းကဘောလုံးနဲ့ခေတ်တစ်ကဘောလုံးဘယ်ဟာပိုကောင်းလဲဆိုတော့မေးခွန်းရှိလာတယ်ကျွန်တော်တို့โอ้ရှင်မီနော်မီဒါအန်ကယ်ကြီးတွေပေါ့နော်ဒါအဖိုးကြီးတွေပိုးနေပြန်အာသာကလောင်ရှင်တွေထဲမှာပေါ့ဗျာကျွန်တော်မြန်မာနိုင်ငံရဲ့ဒါနာမည်အကြီးဆုံးနဲ့အစောဆုံးအာကလောင်အာသာကလောင်ရှင်တွေဖြစ်တဲ့ဒါဆရာရဲ့မောင်ရဲဝင်းတို့အဲဆရာကြီးဥက္ကမောင်ထွေးနော်ဆရာကြီးမောင်ရဲဝင်းပြီးတော့ဒီအဘကြောက်ခေါ်တယ်ကျွန်တော်တို့ချက်စနုံးနဲ့အဘကြောက်လို့ခေါ်တယ်ကြောက်ဘလူးတင်မောင်ဆွေသူတို့အတွက်ပေါ့နော်သူတို့မေးကြည့်လိုက်တဲ့အခါကျရင်သူတို့အတွက်ဟိုတုန်းကပေါ်လုံးဖယ်လေရဲ့ကစားဟန်ကိုဒီဘက်ကဘောလုံးမှာပြဇုံအဲ့ဒီအချိန်တုန်းကတော့ဆရာမောင်ရဲဝင်းတို့ရှိတဲ့အချိန်တုန်းကတော့ကျွန်တော်တို့ဒီလီယိုနယ်မက်ဆီတို့ခရစ်စတီယိုနိုရော်နယ်ဒိုတို့အတောက်ပါဆုံးအချိန်တော့မဟုတ်ဘူးပေါ့လေသူတို့မိသလောက်ရှိသလောက်ယွန်ခရိုက်ဖ်တို့ပါမယ်မာရဒိုနာတို့ပါမယ်ပလက်တီနီတို့ပါမယ်ပပင်တို့ပါမယ်အဆရှိသဖြင့်ပေါ့ဒီကစားသမားတွေကိုသူတို့တင်ကြုံပြီးတော့ပယ်လင်နဲ့ဆိုဝေးကြီးကွာသေးတယ်ဆိုတာမျိုးဒါသူတို့အမြင်ဒီဘက်ကဘောလုံးမှာတွေကိုမေးကြည့်လိုက်ပယ်လေဆိုတာကဆမ်ဝဲအီထူးလောက်တောင်ကောင်းရဲ့လားသူတို့ဟိုခက်ကမဟုတ်လို့အလုပ်ဖြစ်တာပေါ့ဆိုတဲ့အမြင်နဲ့ကျွန်တော်မှားတယ်မှန်တယ်မပြောဘူးเนาะဒါတွေကတူးချင်းရဲ့အကြိုက်တူးချင်းရဲ့ဇယိုက်အပေါ်မှာမူတည်တယ်ပြီးတော့ဒါတွေကအရန် subjective ဖြစ်တယ်ဒီဟာတွေကိုဘယ်သူကအမှန်ပါဆိုပြီးတော့ပြောလိုက်လို့ရတယ်ဒါပေမဲ့အဲ့လိုပြောတာတက်ဆိုင်ကိုယ့်အမြင်ကိုပြောတာပိုကောင်းတယ်ဆိုတော့ထားပါတော့အဲ့ဒါတစ်ပိုင်းပေါ့ဒါပေမဲ့တကယ်တမ်းကျွန်တော်တို့ဟိုတွေးကြည့်လို့ရတယ်တွက်ကြည့်လို့ရတယ်အပိုင်းကပါလဲဆိုတော့ဟိုဂိမ်းတွေရဲ့အခြေအနေတွေပြောင်းလဲသွားတော့သိကြတယ်ဆိုတော့ game တွေရဲ့အခြေအနေဆိုတာကဒီအမြန်နှုံးမြင့်ခစ်တွေကစီကနေပြီးတော့တခါအပြန်လန်ကူးလူနေတဲ့ခစ်တွေစီကနေပြီးတော့ပို့ပြီးတော့တီးခံတယ်ပို့ပြီးတော့ဆောင်းဆိုင်နဲ့ဆိုတဲ့အလိထပြောင်းလဲသွားတယ်ဆိုတော့ဟိုတုန်းကအချိန်တင်ကစားကြတဲ့အထက်မှာကျွန်တော် ideology အမျိုးမျိုးပါတယ်မဟန်ဂရီတွေနဲ့အတူပေါ်ထွက်လာခဲ့တဲ့ WM နေပါမယ်ဟဟလာအဲပြီးတော့ဒီ total football ပါမယ်ဟိုတုန်းကပြာဒီကစားခဲ့တဲ့ဟာတွေမြန်လုံးမြင့်ခစ်တွေမှာအဲ့ဒါပြပါသလိုဒီဘက်ခစ်မှာလည်းဒီဆောင်းဆိုင်ချင်းသီးခံချင်းဆိုတဲ့နေရာမှာလည်းကျွန်တော်တို့က position base ကိုကစားတဲ့အသင်းတွေမှာလည်းဆောင်းဆိုင်ချင်းသီးခံချင်းဆိုတာတွေ့ရတယ်အဲ့လိုပဲ counter attack ကိုသွားတဲ့အသင်းတွေ quick transition ကိုသွားတဲ့အသင်းတွေ
first attack နဲ့ direct attack ကိုကစားရတဲ့အသင်းတွေဆိုတော့ဒီမှာလဲကျွန်တော်တို့ဒီတူဦးချင်းမြန်ပြီမဲ့တကယ် game speed ကမြန်တယ်လို့ထင်ရပြီမဲ့စောင့်စားခြင်းတီးခန့်ခြင်းဆိုတဲ့အလေအထားတွေကျွန်တော်တို့ပြောင်းလဲသွားတော့တွေ့ရတယ်ဆိုတော့ဒါက ideology အပြောင်းလဲမဟုတ်တော့ဘူးဟိုဘက် ideology ခေဟောင်းအုပ်စုကြီးတစုလုံးအထဲမှာပါတဲ့ ideology တွေနဲ့ဒီဘက်ဒီခစ်တဲ့အုပ်စုကြီးတစုလုံးတော့ပါတဲ့ ideology အပြောင်းလဲတွေဆိုတော့တွေ့ရတယ်ဆိုတော့ပြီးရတဲ့နှစ်ပေါင်း60လောက်ကဆိုရင်ဘောလုံးကဟိုစိတ်မရှိတဲ့ဘောလုံးလို့ပဲပြောရမယ်ဘာကြောင့်စိတ်မရှိတဲ့ဘောလုံးလဲဆိုတော့ဟိုတုန်းကဘောလုံးပေါ်မှာကိုယ်အသင်း team a နဲ့ team b နဲ့ကန်တယ် team a ရဲ့ခြေထဲကိုဘောလုံးရရင် team a ကတိုက်ဆစ်ဆင်တယ်အဲ့အချိန်ကျ team b ကအသေးစားခံစစ်ခံစားတယ် team b ခြေထဲဘောလုံးရောက်ပြီဆိုတာနဲ့အဲ့ဘောလုံးကဒီ team a ဘက်ကိုတစ်ခါပြန်သွားတယ်ဟိုဘက်ကိုဟိုဘယ်လိုခေါ်မလဲဆိုတော့အသေးစားပြန်တက်ခစားတယ်ဆိုတော့ဒါဟိုတုန်းကဘောလုံးလုံးကနှစ်ပေါင်း60လောက်ကဘောလုံးဒီဘက်ကကျတော့အဲ့လိုမဟုတ်တော့အခွင့်အရေးကိုစောင့်ရင်ဟိုတုန်းကအခွင့်အရေးစောင့်ရင်ကစားနေရမျိုးတိတ်မရှိဘူးဒီနေ့ခင်မှာကျတော့ခန်းစစ်ကစားတဲ့အတင်းကလည်းခန်းစစ်ကစားနေရင်လည်းကိုယ့်ခြေထဲဘောလုံးရောက်လာပြီဆိုရင်တော့မှအတင်းလိုက်တက်မနေတော့ဘူးသူတို့အခြေအနေတစ်ခုကိုသိခံပြီးစောင့်တယ်ကို့အတင်းဟာကို့ခြေထဲတော့ဘောလုံးရောက်ပြီတိုင်းမဲ့အတင်းဟာနေရာယူလေလွဲနေသလားဆိုတာကအဓိကမဟုတ်တော့ဘဲနဲ့ကို့ကစားသမားတွေပုံမှန်နေရာတွေပြန်ရောက်သွားအောင်လို့သိခံပြီးတော့စောင့်ပြီးတော့မှလိုက်တက်တာမျိုးအဲ့လိုမျိုးခန်းစစ်ကစားရဆိုရင်လည်းဟိုဘလို့ခေါ်မလဲဟိုအေးစစ်စစ်စောင့်ပြီးတော့ combat ဖြစ်အောင်လို့ combatness ကိုတွားတယ် solid ဖြစ်ခြင်းကိုတွားတယ်ဒါကဒီဘက်ခေဘောလုံးရဲ့အလေထားဖြစ်သွားတယ်ဆိုတော့ဒါက ideology မဟုတ်တော့ဘူးဒါသဘောတဘာဝဖြစ်သွားပြီကျွန်တော်တို့ဒီလို notion တွေကိုပြောတဲ့အခါမှာ ideology ပေါင်းများစွာဒီစုပေါင်းပါဝင်နေတဲ့အစုကြီးတစုနောက်ထပ် ideology ပေါင်းများစွာစုပေါင်းပါဝင်နေတဲ့အစုကြီးတစုဆိုတော့ဒီလိုမျိုးပြောရမှာဆိုတော့1966ကနေကျွန်တော်စတင်မှာ66 World Cup ပွဲတော်မှာဂိုးကန်သွင်းခွင့်ရတယ်ပြန်ပြန်နှုံထားအရန်မြင်တယ်1980ကမ္ဘာဖလားမှာလဲတပွဲနဲ့တပွဲပေါ်တော့မှာအသေးနှစ်သိန်းရဲ့စုစုပေါင်း6ကန်သွင်းခွင့်နှုန်းကပြန်မြအားဖြင့်ဆို52ကျင်းလောက်ရှိတယ်။ဒီဘက်ကမှာဘလို့မှမဖြစ်နိုင်တော့တဲ့အရေးအတွက်လေ။ဘလို့မှမဖြစ်နိုင်လဲဆိုတော့ဒီဘက်အသင်းကလည်းအချိန်20ကျော်ရတယ်။ဟိုဘက်အသင်းကလည်းအချိန်20ကျော်ရတယ်ဆိုတာကမရှိဘူးမဟုတ်ရှိတယ်။အင်မတန်ရှားတယ်။ဆိုတော့ဒီအင်မတန်ရှားတယ်ဆိုတဲ့နေရာမှာတချို့ပွဲတွေကြတော့ဟိုဘက်ဒီဘက်နှစ်သိန်းပေါင်းမှ10ကျင်းလောက်ရှိတာ။ average ချလိုက်တော်တော်လေးကိုကျသွားတာ။ဒါပေမဲ့1980တုန်းကကျတော့အဲ့ဒါက average average ဟာ52ကျင်းဆိုရင်အများဆုံးဆိုတွက်တာကြီးတစ်ခါလေကျရင်နှစ်သိန်းပေါင်းအကျဉ်60လောက်ရတာမျိုးတွေအဲ့တော့မာရာဒိုနာတို့ခစ်ဖြစ်လာတဲ့1986ကော်ပလာပြိုင်ပွဲကာလတွေမှာအဲပြင်းပြအားဖြင့်ညော့လာပြီနှစ်သိန်းပေါင်းရဲ့ဒီအခွင့်အရေးရရှိမှုကအကျဉ်30လောက်ထိရလာပြီအဲကျွန်တော်တို့ဒီ2018 Russia ကဘာပလာမှာကျတော့အကျဉ်20ကျော်ပဲရှိတော့တယ်တော်တော်ကြီးကိုကျလာအဲ့အချက်ကနေပြတာဗာလဲဆိုတော့အသင်းတွေကဒီအလေမြန်တိုက်စစ်စင်ကျင်းတဲ့စာရင်ဘယ်တော့ play ကိုပို့ပြီးတော့စိတ်ရှည်ရှည်နဲ့ကစားလာလို့ဆိုတော့တွေ့ရတယ်။တကယ်တမ်းကိုရောက်ကိုစူးစမ်းတဲ့အချိန်မှာလုတ်တဲ့အလုတ်ကနည်းနည်းလေးအပိုင်အခွင့်အရေးကိုပေါ်ဆောင်မှုပို့ပြီးဦးစားပေးပြီးတော့လုံလာတော့တွေ့ရတယ်။ဆိုတော့ဒီနေ့မှာကျွန်တော်တို့ Ancelotti ရဲ့ဆိုရိုးတစ်ခုပေါ့နော် Ancelotti ထိကျက်နေနေနဲ့ကိုရိုးကိုပေါ်ဆောင်မှုဆိုတော့ Ancelotti ဆိုလိုတာကဘယ်တော့လုတ်တဲ့အချိန်ကြိုက်တော့အကြိုက်လို့ကိုသမားစီကနေစထွက်တာနဲ့၄၅၆လုံးနဲ့ပြန်ပဲကိုဘောက်ကိုတန်းသွားလို့ဆိုလိုတာမဟုတ်ဘူး။သူကဒီအဲ့ဒီနေရာမှာဒီအပိုင်းနှစ်ပိုင်းပေါ့နော်အကန့်နှစ်ကန့်ခွဲလိုက်တယ်။ပထမတကန့် beta play အဲ့ beta play ကအချိန်ကိုတက်နိုင်ရင်2မိနစ်စာပဲလုပ်လို့ဟို3မိနစ်စာပဲလုပ်လို့အချိန်60ပဲပြေးပြေးအချိန်50ပဲပြေးပြေးအချိန်20ပဲပြေးပြေးအဲ့ဒါ beta play ရဲ့ဒီ phase အဲ့အပိုင်းဒါပေမဲ့ကိုရမယ့်အချိန်ကိုဆုံးဖြတ်လိုက်ပြီးပြီဆိုရင်တော့ဘောတော့ဘောလုံးတွေအကြာကြီးအမှဝေ့နေရမှာကြိုက်တော့ဘူး။3 2ချက်3ချက်4ချက်2ချက်3ချက်4ချက်ပြေးသွင်းဆိုတော့ဒီပုံစံမျိုးတော်တော်များနားလည်မှုလွဲကြတယ်အန်တလော်ဒီပြောတဲ့အပိုင်းလို့အန်တလော်ဒီကဘောလုံးတွေအများကြီးပြီးတာမကြိုက်ဘူးဘောလုံးကိုခက်မြင်မြန်တိုက်စစ်စင်ကစားတာကိုကြိုက်တယ်2ချက်3ချက်4ချက်ပြေးပြီး6သွင်းအဲ့လိုမဟုတ်ဘူး face နှစ်ခုခွဲလိုက်တယ် beta play လုပ်တဲ့အပိုင်းမှာ2ချက်3ချက်နဲ့လည်းဟိုရက်ပလိုက်မယ်ဒီတခါ goal box ကန်သွင်းဖို့အတွက်ဆုံးဖြတ်လိုက်ပြီဆိုတဲ့အပိုင်းကိုရောက်ရောက်သွားမယ်သူကအချိန်20 30လည်းပြေးရင်ပြေးနေမှာအကောကန်တဲ့အပိုင်းကိုရောက်သွားမယ်အဲ့လိုရောက်သွားတဲ့ဆိုတဲ့အချိန်မှာသူကအမြန်ဆုံးသွားကြတာဆိုတော့ဒီ Real Madrid ရဲ့ present pattern ကိုကြည့်လိုက်ပုံမှန်အတိုင်းဒီတောင်းတရောက်လက်ပတ်ပေးနေတာပဲတခြားအသင်းတွေလိုပဲဒီလိုပဲသွားနေရပဲဆိုတော့အခါကျတော့တိတ်ပြီးမကွဲဘူးဖြစ်နေအဲ့ပုံစံပဲဒါပေမဲ့တကယ် goal ရဖို့လုပ်ပြီဆိုရင် goal twin goal တကူဝင်သွားပြီအဲ့ twin goal မတိုင်ခင်စက္ကန့်20 30လောက်ကိုပြန်ကြည့်လိုက်တဲ့အခါကျရင်အဲ့ဒီအချိန်စက္ကန့်30လောက်ရေဘောလုံးထိချက်အကြီးတော့ဘာမှမရှိတော့ဘူး။နှစ်ချက်3ချက်4ချက်အဲ့မှာဘာလဲဆိုတော့ဘောလုံးဟာ
အပြန်အလှန်သွားနေတဲ့ဒီ past network ဒီတက်ဆိုင်ကစားသမားတူချင်းကလည်းဥပမာ Vinicius Junior ကနေပြီးတော့စိတ်ကြိုက်ကန်ပြီးတော့ဟိုအပိုင်အခွင့်အရေးကိုပေါ်ဆောင်တော့မယ်ဆိုတာမျိုးအဲ့ဒီဟာကိုမှဒီတက်ပင်မလုပ်မဲ့သူဝင်ပြီးတော့ကန်သွားမဲ့သူအဆရှိသဖြင့်မော်ရိုဒရီဂိုဖြစ်ဖြစ်မယ်ဘယ်လန်ကန်ဖြစ်ဖြစ်မယ်ဗာဗာဒီဖြစ်ဖြစ်မယ်ဆိုတော့အဲ့ပုံစံမျိုးသွားတာဆိုတော့ဒါကဒီဒီဘက်ခင်မှာသွားနေတဲ့ပုံစံကျန်တာကတော့ဘေးတဲ့ play ပဲသူလည်းဘေးတဲ့ play ball release ကိုပထမဒီအပိုင်းမှာ ball release ကိုများများလုပ်နေတယ်လုပ်တယ်လုပ်တယ်လုပ်တယ်တကယ်ကိုးသွင်းမဲ့အပိုင်းကြံ ball release လုပ်ဖို့အတွက်တစ်ချိန်တစ်ချိန်ပေါ်လုံးလွှတ်ဖို့အတွက်ကြာချိန်များလာတယ် Vinicius Junior ပုံနေတာမဟုတ်တော့ကင်ပလိုက်ပြီကင်ပြီးတော့သူအပိုင်းဖိုးလို့စိုးရမှုစူးစမ်းပြီးဆိုတာမျိုးပြီးတော့ဒါကျွန်တော်ဒီဟာနဲ့ပတ်သက်ပြီးတော့ထပ်ပြောစရာတွေအများကြီးရှိသေးတယ်ကျွန်တော်ပြောရင်တော့မှာမဟုတ်ဘူးဒီတပိုင်းနဲ့လည်းဟိုအချိန်တွေကြာပြည့်သွားမယ်ပြီးရင်ဒီ Barcelonaနဲ့ပတ်သက်ပြီးပြောအောင်မယ်ပြီးတော့66ဒီ80ဒီ80ကာလာ90ကာလာတွေအကြောင်းအများကြီးပြောတာရှိသေးတယ်ဆိုတော့လောလောဆယ်တော့ဒီလောက်ပဲဒီစီဇန်ကိုဒါအခုအချိန်ထိဒါပြီးတဲ့အထိပေါ့နော်စောင့်ကြည့်ခဲ့ကြတယ် UK Match Day ပရိသတ်ဒီအားလုံးကိုကျေးဇူးတင်ကြောင်းပြောကြားရင်းနဲ့ဒါအပိုင်း1အနေနဲ့ကျွန်တော်အဆုံးသတ်လိုက်ပါတယ်ခင်ဗျာအားလုံးကျေးဇူးတင်ပါတယ်